အနာတိုင်းနာဆေးမြောက်နေဖြစ်တဲ့ဖေဖော်ဝါရီလဆေးရနေ့မှာဆိုရင်လဲရန်ကုန်တိုင်းအတွင်းမှာအာနာရှင်ကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေကိုမနေ့စောပိုင်းကပြုလုပ်နေကြပါတယ်ရန်ကုန်မြို့တွင်းမှာလယ်တန်းလမ်းဆောင်မှာဆိုရင်တော့ဖေဖော်ဝါရီလမနေ့စန်နိုင်တီလုံခြုံရေးတွေခြားရတာကိုတွေ့ရပါဘူးလယ်တန်းလမ်းဆောင်ကဒီနေ့ဆန္ဒပြပွဲမှာတော့အရင်ရက်တွေကလိုပဲလူငယ်တွေအများဆုံးပါဝင်တာတ
အရင်ရက်တွေကလဲတန်းမှာစုံရက်လုပ်ပြီးဆန္ဒထုတ်ဖို့ကြောင်းမြင်မယ်လဲဒီနေ့မှာတော့ဆန္ဒပြသူတွေဟာလဲတန်းကိုခဏပဲဝင်ပြီးကြံနေရတွေကိုလှည့်နေကြတဲ့ပုံစံနဲ့ဆန္ဒထုတ်ဖို့နေကြတာဖြစ်ပါတယ်ပိုလီကဝန်ထမ်းတွေကလည်းလမ်းလျှောက်ဆန္ဒပြတာကိုတွေ့ရပါတယ်ဒါပြင်တိုင်းစီတီအတွင်းမှာလဲဆန္ဒပြသူတွေကိုတွေ့ရသလိုရန်ကုန်တိုင်းအတွင်းကကချင်လူတွေတွေကလဲစူပေါင်းပြီးဆန္
kwek bo se yong shi ma thain de bei sin nwen nwe ja ba de ne bi lo san na pya mu twen ye tet phoe ye pyet khat mu chaung te song twa de mat myet tat tat khain twe un yong shi ma su taw pi lo manat sen na yi kwen ma tru la yaw su taw ni ja raw le twe ya ba de japan tan yong shi ma le lu nge rya le tho ye gu kan a nge za rin ne sian na taim mu ko nyin chan swa sanna thop phaw ni ja raw le twe ya ba de naw tha thu ja da tuk ka raw chaung sia sia ma rwe sibin wunan rwe anu pinya shin rwe engineer rwe ne wunan paung song pa de naingan wunan paung song nyila kan ko yangon pyu tu yin ma pyu lo twa me lo ti ya ba de a ri nyila kan ga ne sian na shin kan kwet shauk cha ye pa win thop pyan che a ti ti thop pyan twa me lo le so ba de da pyin lu nge rwe ha a phwe nge le rwe ne myu ne a lat ma lan shauk jwe jaw sanna pya ni da ko le twe ya ba de khmyar Engineer in a tongchi pound, engineer tap on the base se jungle, pay why city any manakunaima. Insane Lena Parmi Lanangan is satin gavare. Sia Nashinga, Poma Tilili took Tabi me, Engineeri, Engineer Tugu, John Nariga, Mula season die, the big old swim neguet up Chibare. Nashin Lumshi, Pansi Tare, Yeta, Gongzong with Pianlope, Yukokan Kuzeleri, Anna Mian Lepe, Sarago, Engineer Tong Su Gavare. Engineer Tabong, the way Lanjoha, the mind parmigani, come out of Mune, Lerana, the Chatabay in our Sudan, who won't Tama Pibare. Train the phone in the car, Bowen Wen Henry, CDM, Lo Sha Muma, Bowen Pibu, Jango, Bowen Jongama, Sana Topo, Tonsu, Murigo, Boliga, Bowen Henry, Bowen, Pizuiga, Dini, Fiwaila, Senema, Losong Gajavare, Jango Bowen Jongwega, Tana, Didima, when I'm out of town, Winjin, Shire Tega, when I say Logaro, CDM, Lo Sha Muma, Bowen Tavi, Jomutet, Chene, Anna Pizan, Lo Sha Mugu. ဆောင်ရွက်နေတယ်လို့ဘိုးဘန်ဝန်ထမ်းတို့ကဆိုပါတယ်မြန်မာနိုင်ငံတော်ဘိုးဘန်ဒုတိယဥက္ကဋ္ဌဒေါက်တာဦးဘိုးငယ်ကလည်းဆီယနာတိန်းနဲ့ဖေဖော်ဝါရီလ၁ရက်နေ့မနေ့ပိုင်းမှာစစ်တပ်ကဖမ်းဆီးသွားတာကိုခံခဲ့ရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့မန္တလေးမြို့ကဖမ်းဆီးခံထားတဲ့ဆီယနာရှင်ပြုတ်ကျရေးစန္ဒပြတောင်းဆိုသူတွေကို
Dini Fiwaila say any ma yon to sisi dawu shi elu diaware, Pansi Kandurigo, ma om yimune diayoma yon to ma pibi, susubong Pansi Kandu, Yoshisela, yon topo shi elu, a kame mu labime, shiniduga, bioware, Malimuga, Anashin, Sane, Piochae, Sana Biaduri, Miazon Sue, Donsa Shilan, Kunasa Donlane, Kunasa Shilan Jago, Fiwaila say any maro, Sedaya, Jaya, Long Yene, Longjo in Charaule, Driaware. Mandalimu chosen a lamb, Manoyama, Panchan Maro, Siwan Wami, Layout Zoo Tanga, Ninjanswa, Sana Piani, Hello, Dizaganiga, Piovarekra. It's my Yashini, Niagara, Dikia, Ine, like all new, Yinga, Bono, Dilegu, Nia, Tibare, Nia, Dijarajama, Dijam Tibabu, Babylon's Rodi, Kuleshi, or Bono, the Sana Piabama Pupamba, we net, Yetapa, we net go, or Bono, Jenna, Yetapa, and Lella Pansi, Murilone, Kazara, the Tati, Neti, Yashila, Tibare, Penny, the Tazamo, Janetti, Lagomima, Sana Piani, Ludu, Gale, and Lapa, Puni, Wunya Bosso, Vidor, Labido, or Lanizava, Kusanga, the Gaia, Yashila, the Yashi, be met. စစ်ကြောင်းနဲ့ချစ်တက်လာတဲ့လူတွေကတော့ဟိုဒီလမ်းမာလာနေတဲ့ဖြစ်ပါတယ်လမ်းနေဟိုဒီအခုမနက်ကတရားတလောက်ဆိုတော့ရဲတပ်ဖွဲ့ဝင်အယောက် 40ပဲပါဝင်ခဲ့ပေမဲ့ခုနောက်ထပ်နှစ်ယောက်ပါဝင်ထပ်ပြီးတော့ပါဝင်ဖူးပေါင်းနေဆိုပြီးတော့ဟိုပြောဆိုတာမျိုးတွေရှိပါတယ်ရှင်ဟုတ်ကဲ့ကျွန်တော်မျိုးတော့ခမ်းမရှိဘူးရဲတပ်ဖွဲ့ကပိတ်ဆို့ထားပေမဲ့လဲစနပြပြည်သူတွေကတော့ဆီယနာရှင်စနစ်လုံးမရှိကြောင်းထုတ်ဖော်မှုတွေနဲ့အတူတူးဖွဲ့နေသူငြင်းညာစွာလက်လဲစနပြနေကြပါတယ် ဖြစ်ပါတယ်ခင်ဗျစစ်တကအာဏာသိမ်းယူတဲ့အပေါ်ကျင့်နှက်မှုမရှိတာကြောင့်ကန်တော်ကြီးပတ်လမ်းမှာရှိတဲ့ရန်ကုန်မျက်စိအထူးကူစေယုံကဆရာဝန်တွေဟာစေဗေဒစ်အိုဗီဒီယန့်မူးမန့်ပြုလုပ်ကာစေယုံပိတ်ထားတာတွေ့ရပါတယ်စေယုံနေတဲ့ရေးပေါ်လူနာကလွယ်ပြီးဝန်ထမ်းတွေဆရာဝန်တွေအနေနဲ့ဒီလှူရှားမှုမှာ ဒီမှာတော့စန္ဒပြတာတချို့ကလည်းလို့ပေါ့ဟိုအရင်တုန်းကတိုင်အော်ဟေးစန္ဒပြတာမျိုးတွေရှိတယ်သူတဲ့စန္ဒကိုထုတ်ဖော်တယ်ပေါ့ဒီလိုမျိုးစိုင်းဖို့လေးကင်ပြီးတော့နေနေစန္ဒပြရဲ့လူရှိတယ်ပေါ့နော်ကျွန်တော်ကတော့အဓိကဖြစ်စေချင်တာကတော့ trend တစ်ခုဖြစ်သွားအောင်attraction တစ်ခုရသွားအောင်သိရမှာဒါမှနိုင်ငံတကာသိဝင်သားမယ်တင်းလို့ပြီးတော့အဆင်ပြေမယ်ပေါ့နော်ဒါမှကျွန်တော်တို့မြန်မာနိုင်ငံရဲ့အခြေအနေကိုနိုင်ငံတကာသိမယ်ပုံမှန် အဲ့လိုမျိုးထူးထူးဆန်းဆန်းပုံစံလေးအထရက်ရှင်ရှိတဲ့ပုံစံမျိုးလေးတွေဆိုရင်နိုင်ငံတကာသတင်းမှာလည်းပါလာနိုင်တယ်ဒါဆိုရင်မြန်မာနိုင်ငံရဲ့အခြေအနေကိုနိုင်ငံတကာလွယ်လွယ်ကူကူမြန်မြန်ဆန်ဆန်သိနိုင်တယ်ဒီလိုမျိုးအတွေးနဲ့လှုပ်လိုက်တာပါ Democracy is in the U. America, Yoshibo, General Alon Usan, General Tenine, Arne, General Lonine, Ajam, Malamia, General Lobole, Alon Segu, Say Dan Shibo. General Sesabiro, Ninian Nebe, Lobo Roshie, Dime, Tanimo, Tanico, Tapine, Pablazi, Tinti Brazibo, Twin, Trin, Elo, Yomro, General Lobole, Segu Shibai. Thank you.
ဒီကနေ့ကျွန်တော်တို့ဒီကရာပြည်နယ်လွိုက်ကော်မြို့ပြင်ကပေါ့နော်ဟောလိုက်ဆိုမြန်မာပြည်မှာဒီတန်းမျိုးရိုးကြီးပဲသူလိုမျိုးဆန္ဒပြနေရတဲ့ပေါ့နော်နိုင်ငံတကာအကြံရှင်ကိုအဓိကလိုချင်တာပေါ့နော်ဒါလည်းဆိုမြန်မာပြည်မှာဒီတန်းမျိုးရိုးကြီးပဲသူလိုမျိုးဆန္ဒပြနေရတဲ့ပေါ့နော်နိုင်ငံတကာကနေပြီးတော့ဒီမှာဘယ်လိုလုံးနေလဲဆိုတာကိုမျက်စိချင်းလို့ပါရှင် ညီမတို့ကလေပထမဦးဆုံးရက်တည်းကဆန္ဒပြတာပေါ့နော်ပထမဦးဆုံးရက်တည်းကဆန္ဒပြတာဆိုတော့နောက်နေ့ကြလို့ရှိရင်တော့နောက်ထပ်ဒီဇိုင်းတစ်မျိုးနဲ့ထွက်ပါမယ်ရှင်ဒါပေမဲ့လူကြီးရတော့အများကြီးရှိပါဘူးညီမတို့ဒီတန်ငယ်ချင်းတစုပဲပေါ့ရှင်ဟုတ် ပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကိုနောက်ထပ်9နှစ်တာဝန်ထပ်မံထမ်းဆောင်နိုင်မှုအတွက်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဆိုင်ရာဥပဒေ2021ခုပြဋ္ဌာန်းလိုက်တယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကမနေ့ကကြေညာပါတယ်2021ထွေထွေရွေးကောက်ပွဲမှာပြည်သူတွေရဲ့ယုံကြည်အားကိုးမှုနဲ့တခဲနဲ့ထောက်ခံမဲရရှိခဲ့တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်
ဒီကနေ့ကျွန်တော်တို့အားလုံးဦးဆောင်နေတဲ့နေရာကတော့ဒီကရားပြည်နယ်လွိုက်ကော်မြို့ပြင်ကဘောနော်ဒီလေးပြည်သူတို့ရဲ့ရာထူးတက်တန်းဟာဒီဥရီစတင်အာနာတီရဲ့နေကစတင်ကငါးနှစ်အထိဖြစ်တယ်လို့သမရဦးဝင်းမြင့်အမည်နဲ့ထုတ်ပြန်တဲ့ဥပဒေမှာပါရှိပါတယ်နိုင်ငံတော်ဤဒံဝင်ကပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုလက်ရှိရာထူးတက်တန်းမကုန်ခင်မှာသမရကဖမ်းဆီးတရားစွဲပြီးနိုင်ငံတော်အာနာ
မြို့သားဒီမိုစီအဖွဲ့ချုပ်ဌာနချုပ်အစအဦးနဲ့တောင်ဝင်းမြို့နယ်မှာရှိတဲ့ရန်ကုန်တိုင်းအလုံးမှုဆောင်အဖွဲ့ရုံးအစအဦးတို့ကိုစစ်တပ်ကချိုးဖျက်ဝင်ရောက်ခဲ့တယ်လို့ပါတီရဲ့ဗိုလ်ပြန်ကြားရေးကော်မတီအဖွဲ့ဝင်ဦးကြည်တို့ကပြောပါတယ်အန်ဒီရုံးမှာတပ်ထားတဲ့ CCTV မှတ်တမ်းတွေမှာလည်းတပ်ဖွဲ့ဝင်တွေဝင်ရောက်လာပြီးတော့ရှာဖွေနေတာကိုပြသနေတယ်အခုလိုအန်ဒီရုံးအစအဦးတွေကိုဥပဒေမဲ့ချိုးဖျက်ဝင်ရောက်ပြီးဆောင်ရွက်စာတမ်းတွေကွန်ပျူတာဟက်ဒစ်တွေယူဆောင်သွားတဲ့ဥပဒေမဲ့တရားမဲ့ပြုကျင့်မှုကိုပြင်းထန်စွာကန့်ကွက်ကြောင်းလဲဦးကြည်တို့ကသူ့ Facebook စာမျက်နှာကပြောကြားထားပါတယ်ခင်ဗျာဟုတ်ကဲ့ပါဒီဆေယနာတိမ့်မှုကြာရှုံးဖို့အတွက်ဆန္ဒပြပြည်သူတွေကိုတတ်နိုင်တဲ့ဘက်ကနေရေနဲ့အစားအစာထောက်ပံ့မှုတွေလုပ်နေတာလို့ဒီတောင်တကုံမြို့နယ်ကပြည်သူတချို့ကပြောဆိုပါတယ်စိုးမိုးအောင်ကတင်ဆက်ပေးထားပါတယ်ခင်ဗျာရဲသားဆိုရစီကနေစစ်တပ်ကအာဏာသိမ်းယူလိုက်ပြီးနိုင်ငံတော်တမန်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်နိုင်ငံတော်သမ္မတအစိုးရအဖွဲ့ဝင်ကြီးတွေပါဝင်တက်ကြွလှုပ်ရှားသူတချို့ကိုတမန်တော်ကဖမ်းဆီးထိန်းသိမ်းလိုက်တဲ့အပေါ်မြန်မာတိုင်းနိုင်ငံလုံးတိုင်းတာနဲ့တပိတ်မောက်ဆန္ဒပြမှုတွေလှုပ်ဆောင်နေတာပါတောင်တကုံမြို့နယ်မှာတော့ဖေဖော်ဝါရီလ၈ရက်နေ့ကစပြီးဆေးအနာသိမ်းမှုပေါ်ကန့်ကွက်တဲ့အနေနဲ့ပြည်သူတောင်းတဲ့ချီဆန္ဒပြခဲ့ကြသလိုဖေဖော်ဝါရီလ၉ရက်နေ့ကလည်းတောင်းတဲ့ချီတဲ့ပြည်သူတွေကလှည့်လည်ဆန္ဒပြခဲ့ကြပါတယ်ဆရာနာတင်လိုက်တဲ့ဘောကန့်ကွက်တဲ့အနေနဲ့တီရွေကြမှာလဲဆန္ဒပြသူတွေကိုအစာအာဟာရဝင်ကားတာရေတံမှုပေးလူတာတွေလှုပ်ဆောင်နေတာလည်းရှိပါတယ်။ဟောကျွန်တော်လိုချင်တဲ့အာဏာရှင်ကြာရှုံးဖို့ကျွန်တော်ဒီတပတ်ကလည်းလုပ်ပေးနေတဲ့လူတွေကိုအပြည့်ပေးရတာ။ကနေနဲ့ပါပါ။ကျွန်တော်ရေကောက်တင်မြှောက်ထားတဲ့အစိုးရကျွန်တော်အစိုးရပဲတက်စီခြင်းပါပဲ။မတရားတဲ့အာဏာရှင်နဲ့လက်မခံပါဘူး။ညီမတို့ကြတော့အခုနေလဲပူတယ်လေနေလဲပူတော့ညီမတို့ကကြတော့ရေကျိုးဆယ်ပဲမတောင်းဝဲပြည့်ရယ်ဆိုတော့ရေလိုက်လှူတဲ့သဘောပါပြီးတော့ညီမတို့ရေလဲလှူတယ်ဆန္ဒလည်းပြရတယ်ပေါ့နော်ဟုတ်ဆေယနာတင်လိုက်တာကြောင့်ပြည်သူတွေအကြားမှာဆေယနာရှင်စနစ်ရဲ့စိုးကျိုးတွေခံစားခဲ့ရတာကြောင့်ဒီလိုအာဏာသိမ်းမှုမျိုးအလုံးမရှိတော့တဲ့အတွက်ဆန္ဒပြသူတွေကိုရေနဲ့အစားအစာထောက်ပံ့မှုတွေလုပ်ခဲ့တာလို့လည်းဆိုပါတယ်ကျွန်တော်နိုင်တော့တော့တတတားတဲ့ပြည်သူတွေဝိုင်းပြီးတော့သူတို့ energy ချေးပေးတာပေါ့သူတို့ဆက်ဆက်ပြီးတော့အလုံးလုံးနိုင်အောင်လို့ကျွန်တော်ကဘေးကနေပြီးတော့အားပေးတာဆရာနာသင်ခါတော့လုံးဝမကြင်ကြဘူးညာကျွန်တော်တို့ဘာလို့လဲဆိုတော့လွန်ခဲ့တဲ့ဆက်ဆက်ချင်းခုနှစ်တုန်းကလည်းကျွန်တော်ဒါမျိုးကြီးခံစားလာပြီးပါပြီဆက်ပြီးတော့လည်းမခံစားနိုင်တော့ဘူးတော့ပါပါကျွန်တော်တို့ထပ်ပြီးတော့လည်းကျွန်တော်လူငွေတွေကောက်ခံလို့ရပါကျွန်တော်ပေါ်လာတယ်ဆက်တူအောင်ပါအဲ့မှာဒီအားကြီးမပြီးမချင်းတော့ကျွန်တော်တရားတွေဆက်ပြီးစူးစမ်းနေအောင်ပါပဲဆရာနာသင်လိုက်တာဟာတရားမျှတမှုမရှိသလိုဘယ်လိုမှမဖြစ်နိုင်တဲ့လုပ်ရက်ဖြစ်တာကြောင့်ဆန္ဒပြသူတွေကိုအားဖြည့်ကူညီတဲ့အနေနဲ့ဆွပြေမိုက်တွေလိုက်ပြီးတဲစီးတာလို့လေဆန္ဒပြပွဲမှာအမိုက်သိန်းသူတူကပြောပါတယ်။ဟောကျွန်တော်ကတော့အမိုက်သိန်းတာပါ။ဟောရှေ့ရလူတွေကြံခဲ့တဲ့အမိုက်တွေကိုကျွန်တော်ကနောက်ကတောက်ချလိုက်သိန်းတာပါ။ရှေ့ရတာသိန်းတာလည်းပေါ့ပါ။ဒီရောက်နေတဲ့ဘာသာတော့ဘလုံးကမဖြစ်တဲ့ကိစ္စတွေပါအကုန်လုံးက။တရားမျှတမှုမှမရှိတာအကုန်လုံး။
တမ်ရော်အနေနဲ့ရသားဆိုးရစီကနေဖေဝါရီလတရနေ့ကစပြီးအနာသိမ်းယူလိုက်တာကြောင့်ရန်ကုန်မြို့မှာလူရဲတောင်းတဲ့ကြီးတဲ့ဆန္ဒပြပွဲတွေမြို့နယ်လိုက်ဖြစ်ပွားနေပါတယ်ဒီဆန္ဒပြမှုတွေအပေါ်အနာသိမ်းဆိုးရအနေနဲ့ပုံမှန်တရား၄၄ထုတ်ပြန်ပြီးညမထွေးရမိတ်တွေတုံးမြင့်ခဲ့သလိုလူငါးဦးထက်ပုံမှုမရှိဘူးအမိတ်ထုတ်ပြန်ထားပါတယ်ကျွန်တော်ကစုမှုအောင်ပါ စစ်တပ်ရဲ့အာဏာသိမ်းပြီး9ရက်မြောက်နေ့မှာဆီယန္နာရှင်စနစ်ကြာရှုံးပါစေဆိုပြီးပသိမ်မြို့မှာဘာသာပေါင်းစုံဖျောင်းနိုင်မိထုံးပြီးဆူတောင်းတာတွေပြုလုပ်ခဲ့ပါတယ်ဘာသာပေါင်းစုံဖျောင်းနိုင်မိထုံးပြီးတော့ဆူတောင်းပွဲကိုတော့ပသိမ်မြို့ကုန်းကျန်ရက်မှာမနေ့ညနေ6နာရီကျော်လောက်မှာပြုလုပ်ခဲ့တာဖြစ်ပြီးအရေးကြီးပြီကဘာမကြည့်ဘူးစတဲ့တချင်းတွေတံပြိုင်တီဆိုခဲ့ကြပါသေးတယ်
ထန်ရရှိခဲ့တဲ့သူတွေအများဆုံးတက်တာဖို့ဆူတောင်းပေးခဲ့ကြပါတယ်ခင်ဗျာဆေယနာရှင်စန့်ကျင်ရေးဆန္ဒပြမှုကိုဖေဖော်ဝါရီလ10ရက်နေ့ကဆက်လက်ပြုလုပ်ခဲ့ရမှာနေပြီးတော့ပြင်မနာဒေသခံအများအပြားပါဝင်ဆန္ဒပြခဲ့ကြပါတယ်ဆန္ဒပြသူတွေဟာနေပြီးတော့စီစဝါအဝိုင်းမှာဆူယုံခဲ့ကြပြီးတဲ့နောက်ပြင်မနာမြို့အတွင်းလက်လက်ဆန္ဒထုတ်ဖော်ခဲ့ကြတာပါဒီလိုဆန္ဒထုတ်ဖော်ရမှာ
ကြတာပါဒီလိုဆန္ဒထုတ်ပေါ်ရမှာနိုင်ငံဝန်ထမ်းတွေလည်းသက်ဆိုင်ရာအစုအဖွဲ့အလိုက်ဆန္ဒပြသူတွေနဲ့ပူးပေါင်းပါဝင်ခဲ့ကြတာကိုတွေ့ရပါတယ်ဖေဖော်ဝါရီ9ရက်နေ့ရဲတပ်ဖွဲ့ရဲ့တနက်ပစ်ခတ်ပြီးတပိတ်ဖြိုခွင်းခဲ့မှုကြောင့်ဆန္ဒပြပြည်သူ20ထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့ပြီးအသက်16နှစ်အရွယ်ရှိတဲ့အမျိုးသမီးငယ်တဦးကတော့ကြည်အစ်စ်နဲ့ဦးခေါင်းကိုထိမှန်ခဲ့ပြီးအသက်နဲ့စိုးရင်ရတဲ့အနေအထားကိုရောက်ရှိနေပါတယ်ခင်ဗျာဘဏ်ဝန်ထမ်းတွေအာဏာပြည်ဆိုင်ရေးလှုပ်ရှားမှုမှာပူပေါင်းပါဝင်လို့ပုဂ္ဂလိကဘဏ်တွေပိတ်ထားကြတာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်ပြည်တွင်းပြည်ပကုန်သွယ်ရောင်းဝယ်ရေးလုပ်ငန်းတွေငွေပေးငွေချေဆောင်ရွက်ရမှာအခက်အခဲတွေရှိလာတဲ့အတွက်လုပ်ငန်းတွေခေတ္တရပ်ဆိုင်ထားရတယ်လို့သိရပါတယ်။အစစ်အစစ်ဒီဝင်နဲ့ရောင်းဝယ်လုပ်ရတာငွေစည်းစိမ်မှုဖြတ်တောက်ထားရင်ဘာမှလုပ်လို့မရတော့ပြီးခဲ့တဲ့ဒီရက်တင်းနာနေကိုပြန်ဖွဲ့မယ်လို့လူတွေမျှော်ထားတာပေါ့နော်အဲ့ဒီနေမှာအဲ့ဒီပန်နီယာဝန်ထမ်းတွေကတပိတ်မှောက်တယ်ဆိုပြီးပြိလိုက်တာတော့ဘယ်လိုပြိမယ်လဲအကြောင်းမကြဘူးတော့ပြန်ဖွင့်မယ်ဆိုရင်မသိရတဲ့အတွက်အခုကဘယ်လိုမှမလုပ်လို့မရအကုန်လုံးပြိတောင်းဖြစ်တော့တရက်ကိုပုံမှန်စံချမ်းအေ9000ဝန်းကျင်ဝင်ရောက်နေတဲ့ရန်ကုန်ပြည်နောင်ကုန်စီတိုင်းကိုလက်တလောကာလမှာစံဝင်လုံးဝရပ်တန့်သွားတယ်လို့ဆိုပါတယ်ကုန်စီတိုင်းမှာလက်တလောအယောင်းဝယ်မရှိသလောက်ဖြစ်နေပေမဲ့ပုံမှန်အတိုင်းဆက်လက်ဖွင့်လှစ်ထားတယ်လို့လည်းသိရပါတယ်အာကျွန်တော်တနင်္လာနေ့နေရာစပြီးတော့ကျွန်တော်အလုပ်ကလုပ်လို့မရတော့ကျွန်တော်ကုန်စည်တယ်ကတောက်လျှောက်ဖွင့်တယ်ဒါပေမဲ့ကုန်တွေကမလာဘူးနော်နေကုန်တွေကမလာတော့အလုပ်ကဟိုအယောင်းဝယ်မဖြစ်တော့ရက်သွားတာဒါအပြင်လက်တလောနိုင်ငံအနှံ့အထွေထွေတပိတ်ကလာတချို့မြို့ဝင်ထွက်ဂိတ်တွေကိုတားဆီးပိတ်ဆို့မှုတွေရှိနေပြီးထပ်မံပိတ်ဆို့မှုတွေရှိလာမယ်ဆိုရင်လမ်းပန်းဆက်သွယ်ရေးပြတ်တောက်သွားမှာကိုကုန်တွေကစိုးရိမ်နေကြပါတယ်ဆိုကြပါတမျိုးတမျိုးဟိုအကူလူသွားတာဆက်တယ်မလုပ်ရတာလို့နောက်တစ်ခုကပြဿနာစီဆိုင်နေပေါ့နော်ကြောက်ပြီးတော့မဖွင့်တော့ပြဿနာရှိနိုင်တယ်နောက်တစ်ခုကရင်မောင်းနေပေါ့ရင်မောင်းနေရလဲသူတို့သွားလာရဲ့အခက်အခဲကြောင့်ဆိုပြီးတော့ဗာပဲပြောအခက်အခဲကတော့ဘာဖြစ်သွားလဲဆိုတော့လောလောဆယ်ကတော့ဟိုကားကားကားတွေကလည်းဗာပဲပြောတူပါပေါ့တပိတ္တကို40လောက်တောင်းတဲ့ကားကားတွေ55 60လောက်တောင်းတာပေါ့နောက်ဗာဒါကတော့အမျိုးမျိုးတွေကတော့မတိမငြိမ်ဘူးဆိုတဲ့အကုန်ပြဿနာတွေကတော့ဖြစ်လာတာပေါ့ဗန်လုပ်ငန်းတွေပုံမှန်လည်းပတ်နိုင်ခြင်းကနိုင်ငံစီးပွားရေးရဲ့အဓိကလိုအပ်ချက်တစ်ခုဖြစ်တာကြောင့်ဗန်လုပ်ငန်းတွေစနစ်တကျအခြေခံခိုင်မာစွာနဲ့ပုံမှန်လည်းပတ်နိုင်မှုကြီးကြပ်ထိန်းသိမ်းဆောင်ရွက်လျက်ရှိကြောင်းကိုဗဟိုဘဏ်ကဖေဖော်ဝါရီ၈ရက်နေ့မှာအတည်ပြုထုတ်ပြန်ထားပါတယ်။ဒါအပြင်ပြည်သူလူထုကလည်းနိုင်ငံရဲ့စီးပွားရေးတည်ငြိမ်မှုကိုရှေ့ရှုပြီးဗန်လုပ်ငန်းတွေပုံမှန်လုပ်ကန်ဆောင်ရွက်နိုင်ရေးဝိုင်းဝန်းကူညီဆောင်ရွက်ပေးကြဖို့ဗဟိုဘဏ်ကလည်းမြစ်တာရက်ခံထားတာကိုလည်းတွေ့ရပါတယ်။ဒီမှာဆိုချက်ချက်ပိုင်းမှာဒီဘိုင်လာကိုရနေည10နာရီလောက်ကဗန်းမြို့နယ်မှာရှိတဲ့မြို့သားဒီမိုစီအဖွဲ့ချုပ်ဌာနချုပ်အစောဦးနဲ့တောင်ဝင်းမြို့နယ်မှာရှိတဲ့ရောင်တိုင်းအလုံးမှုဆောင်အဖွဲ့ရုံးအစောဦးတို့ကိုစစ်တပ်ကချိုးဖြက်ဝင်ရောက်ခဲ့တယ်လို့ပါတီရဲ့ဗိုလ်ပြန်ကြားရေးကော်မတီအဖွဲ့ဝင်ဦးကြည်တို့ကပြောပါတယ်အနဒီရုံးမှာတပ်ထားတဲ့ CCTV မှတ်တမ်းတွေမှာလည်းတပ်ဖွဲ့ဝင်တွေဝင်ရောက်လာပြီးတော့ရှာဖွေနေတာကိုပြသနေတယ်အခုလိုအနဒီရုံးအဆောက်အဦတွေကိုဥပဒေမဲ့ချိုးဖောက်ဝင်ရောက်ပြီးဆော်ရက်စာတမ်းတွေကွန်ပျူတာဟက်ဒစ်တွေယူဆောင်သွားတဲ့ဥပဒေမဲ့တရားမဲ့ပြုကျင့်မှုကိုပြင်းထန်စွာကန့်ကွက်ကြောင်းလဲဦးကြည်တို့ကသူ့ Facebook စာမျက်နှာက
ပြောကြားထားပါတယ်ခင်ဗျာ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံအတွင်းဆက်အနာတိမ်မှုအပြီးဖန်စီထိန်းသိမ်းခံထားရတဲ့ဒေါ်ဆန်းစုကြည်ရဲ့စီးပွားရေးအကြံပေးဩစတြေးလျနိုင်ငံသားရှောင်းတားနာကိုမြန်မာအာဏာပိုင်တွေကချက်ချင်းပြန်လွှတ်ပေးဖို့ဩစတြေးလျနိုင်ငံသားဝန်ကြီးမာရစ်ပိန်ကဖေဖော်ဝါရီလ၈ရက်နေ့မှာပြောပါရယ်ပေါမော့ခရှောင်းတားနာအဖမ်းခံထားရတယ်ဆိုတဲ့သတင်းတွေကြောင့်ပဲဩစတြေးလျအစိုးရကနက
ကျွန်တော်စမ်းစုကြည်ရဲ့စီးပွားရေးမူဝါဒတွေအတွက်ကာလကြာရှည်အကြံပေးခဲ့သူဖြစ်ပြီးသူ့အဖမ်းခံရတယ်လို့ရိုက်တာသတင်းဌာနကိုဖေဖော်ဝါရီလ6ရက်နေ့ကပြောခဲ့ပါတယ်ခင်ဗျာစနပ်ပြသူတွေကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကအင်အား3တုံးပြန်တဲ့အပေါ်လက်မခံဘူးလို့မြန်မာနိုင်ငံဆိုင်ရာဥလတ်သမဂ္ဂဌာနနှိမ့်နိုင်မှုနဲ့လူသားချင်းစာနာမှုဆိုင်ရာနှိမ့်နိုင်မှုကပြောပါတယ်မြန်မာ
the charm yogi regani, yare, the rinri yaro. Sanapyadu, myapyaha, longjo eat, the po winijo, tika dan, yage javi, the chugaro, so in boy, pietelu, yangochi, side gula yunga, topiamare, Manega, Yamananga de Wama, ana, thanks to Yago, Sanjin, Kankwade, Sanapyawari, Sale, Pipuani yama, Nibiromaro, Ninjan soa, Sanapyadu rigo, yet the po winiga, tanane, pillo, a nezo, luna sejo dan, yashibi. နေရောက်ကတော့စုံရတဲ့အနေထားမှာရှိပါတယ်ခင်ဗျာနောက်ထပ်သတင်းပုတ်အနေနဲ့ကတော့ဝီစပို့ဟီးရိုးစ်အဖွဲ့မှာခီမောင်နန်းလို့ပိတ်သက်တွေတည်ကြတယ်တေဥဆောင်မင်းသားဇန်ခင်းနဲ့ဇနီးမောင်နန်းကလည်းပူပေါင်းပါဝင်ပါတယ်လို့သိရပါတယ်ဝီစပို့ဟီးရိုးစ်အဖွဲ့ကတော့စစ်တပ်အာဏာသိမ်းလောက်ရက်ကိုကန့်ကွက်ရှုတ်ချတဲ့အနေနဲ့အာဏာဖီဆိုင်ရေးလှုပ်ရှားမှုစီဗီဒစ်အိုဗီဒီယန့်မူမန့
CDM အတွက် ကွန်ကြီးထောက်ပံ့နေတဲ့အဖွဲ့တွေစူပေါင်းပြီးကွန်ရက်တစ်ခုဖွဲ့စည်းဖို့လည်းဖိတ်ခေါ်နေပါတယ်။ဒီလှုပ်ရှားမှုမှာပါဝင်တဲ့ဝန်ထမ်းတွေအနေနဲ့နေရေးစားရေးအခက်အခဲဖြစ်လာခဲ့ရင်ပေါ်ပြပါ Facebook အင်တာနက်လူမှုကွန်ရက်ဆာမျက်နှာလင့်ကနေတဆင့်ဆက်သွယ်အကူအညီတောင်းခံနိုင်မှာဖြစ်ပါတယ်ခင်ဗျာ။